ကတိပြုံးမြေစီစီအနေပြည်သူတွေအားလုံးပြန်လေးကြိုဆိုပါရရှင်အခုတခေါက်တော့ဆရာလေးရရှိနေပြီဆိုတော့ခုနှစ်ရသားသမီးရဲ့အတွက်ဒီတစ်ပတ်လုံးမှာအကန့်ကျမအားဖြစ်ဘယ်လိုမျိုးရှိမလဲဆိုတော့ဆရာမင်းမြင်တော့မှာပါဆရာမင်းလာပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့အခုဆိုရင်ဆရာဒီတစ်ပတ်တာအတွက်ပေါ့နော်ခုနှစ်ရသားသမီးရဲ့အကန့်ကျမပေါ့အဲ့တော့ဒီတစ်ပတ်တာအတွက်မှာအထူးသဖြင့်ဆိုလို့ရှင်ဘာဖြစ်တယ်လဲဆိုတော့ဒီတစ်ပတ်တာအတွက်မှာဘယ်နိနာတော့ပိုကောင်းနေတာဘယ်နိနာပိုသတိထားရမယ်ဆိုတာမျိုးလေးရှိရကြားဦးတယ်ဆရာအဲ့ဒီတစ်ပတ်တော့ကိုဘယ်နိနာကောင်းနေပြီးတော့ဘယ်နိနာထူးခြားခြားသတိထားရမလဲပေါ့ဆရာဒီဘက်တွင်းမှာဆိုလို့ရှိရင်တော့စနေရဲဂျာတာပြည်သားသမီးတွေအတွက်ဆိုတော့အကောက်ဘက်ကိုရောက်နေတာပေါ့နော်ကန်ဆာတာအနေဟိုအမြင့်ဘက်ကိုရောက်နေတဲ့အပိုင်းကြီးရှိတယ်ဟုတ်ဟုတ်ဂျန်ရဲ့နေသားတွေမှာတော့နည်းနည်းလေးအညာလေးတွေရှိတယ်အထူးသဖြင့်ကတော့တနင်းကနေတနင်းလာသားသမီးတွေကနည်းနည်းညံ့နေတယ်ပေါ့နော်ကလေးမျိုးလေးတွေရှိနေတယ်နော်ဒါဆိုတတိထားအောင်ပါဒါပဲမပူပါနဲ့နော်ဒီညံ့နေရအောင်ပြေပြောက်သွားဖို့အတွက်ရေရာကောင်းကောင်းနေပြပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဒီတော့နင်းနဲ့အလိုက်ပေါ့နော်ဆရာဟိုဆောင်းရဆောင်းရနေဆိုတာရှိလာပြီပေါ့နော်ခုနလည်းတမျိုးဆိုတီးလိုက်ရပြီစနေနဲ့ကြတာပြီဆိုလို့ရှိရင်ကောင်းတဲ့ဘက်မှာပါတယ်တနင်းကနေတနင်းလာဆိုလို့ရှိရင်တတိထားနေတဲ့မှာတတိထားမင်းမှာပါတယ်ဆိုတော့ဒါအပြင်ဒါကြံတဲ့နေ့ရက်တွေလည်းရှိသေးရပေါ့နော်ဆရာအဲ့တော့ဒါနင်းနဲ့အလိုက်ဆောင်းရဆောင်းရနေကဘာတွေရှိနေပြီလဲဆိုတာလည်းသိကြပါဟုတ်ပြီပေါ့နော်အဲ့တော့နင်းနဲ့အလိုက်ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တနင်းကနေရပဲစပြောကြတာပေါ့နော်တနင်းကနေရစပြောမယ်ဆိုလို့ရှိရင်တနင်းကနေသားသမီးတွေဟာဒီဘက်ထဲမှာဆိုလို့ရှိရင်အလုံးမှာနည်းနည်းစိတ်ညစ်ရတယ်ဂျုံလိုက်မယ်เนาะအလုံးမှာစိတ်ညစ်ရတယ်ဂျုံလိုက်မယ်အကြီးအကဲတွေနဲ့စိတ်သဘောထားတွေကွဲလွဲတာပြုတွေဂျုံသွားလိုက်မယ်ဟုတ်ပြီးတော့ရှင်လုပ်ပေါ်အကင်ဘက်တွေကလည်းကိုယ့်ကိုเนาะတပုတ်လေးလင်းပြောဆိုတာမျိုးတွေပြီးတော့ရှင်သူတို့နဲ့လုတ်ကင်တဲ့အခါမှာအဆင်မပြေဖြစ်တာလေးတွေเนาะညှိနှိုင်းရတာလေးတွေကနည်းနည်းခက်ခဲလေးတွေဂျုံသွားလိုက်မယ်အဲ့လိုမျိုးဂျုံလွဲတွေ့ဘာဖြစ်လာလဲဆိုလို့ရှင်သူ့အနေနဲ့အလုံးတွေပြောင်းကျင်စိတ်ပေါ်နေလိုက်မယ်เนาะအလုံးတွေပြောင်းကြဒီလုံးမှာတော့ငါအခက်ခဲလေးဂျုံနေတယ်ဒီလိုမျိုးတွေဂျုံတွေ့နေရတယ်ဆိုပြီးတော့ပြောင်းချင်ရွှေ့ဆင်းစင်းလေးတွေပေါ်နေလိုက်မယ်အဲ့နဲ့မပြောင်းမွှေ့ရပါနဲ့ဟုတ်ကဲ့ဒီဟာအခိုက်အတန့်ဖြစ်တာလေးပဲเนาะအခိုက်အတန့်ဖြစ်တာလေးပဲပြန်ကောင်းသွားလိမ့်မယ်เนาะပြန်ကောင်းသွားမှာဖြစ်တဲ့အတွက်သီးခံပြီးတော့လှုပ်ပါเนาะအားလုံးကကိုယ့်ပေါ်တစ်ချိန်မှာနားလည်ပြီးတော့အဆင်ပြေသွားလိမ့်မယ်တကယ်လို့အလုံးအစ်စ်ကိုပြောင်းသွားမယ်ဆိုလို့ရှိရင်အလုံးအစ်စ်မှာပို့ပြီးတော့အဆင်မပြေဖြစ်တတ်တယ်เนาะအဲ့လိုမျိုးဖြစ်တတ်တာပေါ့เนาะတနင်းလာဆိုတော့တတိထားအောင်ဟုတ်တယ်ခုနကလည်းနားထောင်နေတာတနင်းခုနေတနင်းလာမကောင်းဆိုဒီတစ်ပတ်တည်းမှာဘဲမှမသွားပဲအိမ်ထဲမှာပဲနေနေကောင်းမှာလားအလောက်ထီအောင်စဉ်းစားမိရယ်ပေါ့နော်ဒီတပတ်အတွင်းကိုကြော်လို့ရရင်လည်းကြော်ပလိုက်ခြင်းနဲ့ဟုတ်ပါနဲ့နော်ကောင်းတဲ့ရေရာလေးပေးပါနော်နောက်တနင်းလာပေါ့နော်တနင်းလာကကြတော့ဒီဘက်ထဲမှာဆိုလို့ရှိရင်သူ့အနေနဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအထူးပြုဆိုင်ဖို့လိုတယ်နော်သူများကိစ္စတွေမှာသွားပြီးတော့ရှားမွေနဲ့နော်ငွေကြေးနဲ့ပတ်သက်လို့ဘယ်လိုသတိထားဖို့လိုလဲဆိုလို့ရှိရင်အတင်းအဖွဲတွေမှာအခုဆိုလို့ရှိရင်ပရာဟိတအဖွဲတို့ဘာအဖွဲတို့ညာအဖွဲတို့အများကြီးရှိကြတာပေါ့နော်အဲ့လိုမျိုးအဖွဲတွေမှာပါဝင်ပြီးတော့ပတ်သက်ပြီးတော့လုပ်ကင်ရတယ်ဂျုံလိုက်မယ်အဲ့လိုမျိုးဂျုံတဲ့အခါမှာအများပိုင်ငွေတွေကိုကင်တွယ်သုံးဆဲတဲ့နေရာမှာကိုရိုးဆိုင်ပို့လို့တယ်။ကိုကတော့ဒီလိုအပ်လို့အသုံးလိုက်တဲ့ဟာတခုကိုရဲ့စိတ်ဆင်တာကြောင့်ခုနကပြောလို့လိုအပ်တဲ့နေရာမှာထည့်ပြီးတော့သုံးလိုက်တယ်။အဲ့ဒါကိုတချို့လူတွေကနေပြီးတော့အထင်မြင်လွဲပြီးတော့ဟောတခြားမှာမလိုအပ်ဘဲသုံးလိုက်တာလို့ထင်တာမျိုးဆင်းစရာလာပြီးတော့စစ်ဆေးတာမျိုးနော်အဲ့ဆင်းရင်ကွာတာမျိုးတွေဖြစ်တတ်တယ်။နော်အဲ့အမျိုးတွေဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာအများပိုင်ငွေတွေကင်ွယ်သုံးဆဲနေမှာကယူဆိုင်ပြီးလို့ရှိရင်သူများကိစ္စမှာလည်းကြားဝင်ပြီးတော့မှာပါနဲ့เนาะသူများကိစ္စမှာကိုယ်ကစေနာနဲ့ဝင်ပြောတယ်ဒါပေမဲ့ဒီအချိန်မှာကိုယ်အကောင်းမမြင်ခံအောင်အဲ့လိုမျိုးတွေဖြစ်နေတတ်တယ်เนาะအားလေးနည်းနည်းကယူဆိုင်တယ်အားပိုကယူဆိုင်ရမယ့်အချက်လေးပေါ့เนาะအဲ့ဒါမိုးဝဲကြွရမှာမဟုတ်ငွေချေးကိစ္စငွေချေးနဲ့ပတ်သက်ပြီးတော့တော်တော်လေးခုနကဆရာပြောတာတော့တနင်းခွနေကဆိုရင်အလုတ်ကင်နဲ့ပတ်သက်ပြီးတော့ထားမယ်တနင်းလာဆိုငွေချေးနဲ့ပတ်သက်ပြီးတော့ပေါ့เนาะဟုတ်ပြီနည်းနည်းနောက်ခုရှိပြီနောက်တော့အင်္ဂါပေါ့เนาะအင်္ဂါသားသမီးတွေကတော့ကြာတော့ဒီနှစ်ဒီဘက်ထဲမှာဆိုလို့ရှိရင်လုံးတဲ့အကင်ပိုင်းမှာအလုတ်တွေလုတ်ကင်တဲ့ဘက်မှာခြေထုံချတယ်ဖြစ်နေလိမ့်မယ်အလုတ်တင်သလားမလုတ်တင်သလားကိုကိုတိုင်ဆုံးဖြတ်ရတယ်ခက်ခဲနေလိမ့်မယ်ဒါမင်းသူအဲ့လိုမျိုးလှုပ်လိုက်တဲ့ဟာလေခုနပြောလို့လွဲချော်နေတာသွားဖြစ်တတ်တယ်။အရန်စိတ်ဆက်သေးကြပြီးတော့မှသူသေချာစဉ်းစားပြီးတော့လှုပ်တဲ့ဟာသွားပြီးတော့လွဲချော်နေတယ်။အဲ့လိုမျိုးလွဲချော်နေတာဖြစ်တဲ့အတွက်သူ့အတွက်အကောင်းဆုံးကတော့ဒီကာလအတွင်းမှာတော့ငင်းငင်းလေးနေတာအကောင်းဆုံးပဲ။နော်ငင်းငင်းလေးနေတိုင်းငင်းငင်းလေးနေတာကသူ့အတွက်ကြရရာဖြစ်နေလိမ့်မယ်။နော်သူများကိစ္စမှာလည်းဝင်မပါနဲ့။ခုနပြောလို့ဆားရဲဆားရန်ဒီကိစ္စတွေမှာလည်းလက်မှတ်ထိုးတာတွေဘာတွေနော်ဝင်ပြီးတော့မလုံနဲ့နော်အတန်အတိုင်းဆုံးရှောင်းတကယ်လို့မဖြစ်မနေလက်မှတ်ထိုးရမယ်ဆိုလို့ရှိရင်တက်ကြွနားလေတဲ့လူတွေနဲ့တိုင်ပင်ပြီးမှလက်မှတ်ထိုးเนาะအဲ့ဒါဆိုလို့ရှိရင်တော့ဒီအညံ့နေကောင်းသွားလိမ့်မယ်เนาะဟုတ်ကဲ့ဒါလေးရှိပါဘောเนาะနောက်တော့ကဗုဒ္ဓဘူးတော့ဟုတ်တယ်ဗုဒ္ဓသာသမီတွေကြတော့ဒီအပတ်အတွင်းမှာဆိုလို့ရှိရင်เนาะကိုယ်လက်ရှိလုပ်နေတဲ့အလုပ်တစ်ခုကိုအဆုံးမသတ်သေးဘူးနောက်တစ်ခုကိုဆက်ပြီးတော့လုပ်ချင်တာစိတ်တွေပေါ်နေလိမ့်မယ်ဟုတ်ကဲ့เนาะအလုံးတစ်ခုတွေတွဲပြီးတော့လုပ်ရလိမ့်မယ်ပြီးလို့ရှိရင်ပြီးတဲ့ခါကျလို့ရှိရင်အခြေအနေမှာလည်း
เนาะยีราเนี่ยยกจ้ามายามๆนี่เลยโอเคนี่แหละนี่แหละนี่แหละยามๆนี่มั้ยพี่รอตัวโกไรแล้วดีแล้วมาตันย้อนสินนี่ยานี่แหละไม่เป็ดตาอูบ่ไม่เป็ดตาอูบ่เนาะโกบักก็แลตะหน้าดีบักก็แลฉิเอ๊ะไอ้หลูမျိုးนี่เนี่ยไม่เป็ดมาตานี่เนี่ยตู้มาไอ้หลูမျိုးนี่จုံด้วยเนียอะไรมั้ยเนาะไอ้ไส้ด้วยหานี่ดิผิดตาမျိုးนี่ดิจုံด้วยเนียอ่ะบ่เนาะไอ้หลูမျိုးนี่ผิดนี่เลยมั้ยနောက်ဒီနေရာတော့ကြာသာပြီပေါ့ကြာသာပြီတော့ကောင်းတယ်ပေါ့နော်အဲကြာသာပြီပျော်သွားတာပေါ့နော်ကြာသာပြီသားသမီးတွေကြာတော့ဒီနှစ်ထဲမှာဆိုလို့ရှိရင်အဓိပ္ပာယ်ထဲမှာဆိုလို့ရှိရင်နော်သူကပညာရေးကိစ္စတွေကောင်းတယ်ပြီးလို့ရှိရင်နိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စတွေအရန်ကောင်းတယ်အဲ့ကိစ္စတွေလုပ်မယ်ဆိုလို့ရှိရင်ကောင်းတယ်နောက်ပညာဟိုဟာပညာရေးနဲ့ပတ်သက်ပြီးတော့နိုင်ငံခြားမှာသွားပြီးတော့သင်တန်းတက်ဖို့လုပ်တဲ့ကိစ္စတွေနောက်ပြီးလို့ရှိရင်ပြည်ပထွက်ဖို့လုပ်တာတွေဗီဇာလျှောက်တာတွေအဲ့လိုမျိုးတွေလုပ်မယ်ဆိုလို့ရှိရင်ကောင်းတယ်နောက်ပြီးတော့ตัวลูจีนี่ဆိုလို့ရှင်เนาะမြေတစ်ခွက်ဝယ်လိုက်เนาะဒီကာလမှာမြေဝယ်လို့កောင်းတယ်โอเคတကယ်လို့ကိုကိုတိုင်းမဝယ်နိုင်ဘူးဆိုတော့မှမြေဝယ်တဲ့လူရှိလို့ရှင်နောက်ကတိုက်သွားလိုက်တိုက်သွားပြီးတော့အဲ့မှာကိုဘောကဝင်ပါလိုက်အဲ့ဒါဆိုလို့ရှင် तू ကသူအဲ့လိုကံကောင်းနေလိမ့်မယ်ကံကောင်းမှုသူရဲ့ဆင်ပြေးသွားမယ် तू ကံကောင်းမှုတွေရလာနိုင်မယ်เนาะပြီးတဲ့ခါကျလို့ရှင်ဒီဟိုဟာဖះရားတွေထီးတင်တဲ့နမိတ်တို့ဖះရားတွေလှည့်လဲပြီးတော့ပူဇော်ခံတဲ့နမိတ်တို့တွေ့လို့ရှင်ထီထိုးလိုက်နော်အဲထီထိုးလိုက်ထီပေါက်ခဲ့ရှိတယ်အရင်ထီပေါက်တာထီပေါက်ခဲ့ရှိတယ်ပတ်ပါရှိတာထီပေါက်တာဒါပေမဲ့ထီစုတော့နည်းနည်းလေးသေးတတ်တယ်နော်အဲထီပေါက်အောင်ထိုးတဲ့နီးကတော့အသေးစိတ်ပြောပြမယ်ဆိုလို့ရှိရင်နည်းနည်းရှည်တယ်အဲ့တော့နောက်အလင်းသိတဲ့ခါကျလို့ရှိရင်ထပ်ပြောပြဟုတ်ကဲ့ဟိုဒီစင်စင်ပြီးရင်ပေါ့နော်ဆရာသမီးထီတော့ပေါက်တယ်စုတွေကတသိန်းစုနှစ်သိန်းစုအဲ့လိုမျိုးလေခဏခဏပေါက်တယ်ဆိုတော့ချစ်စင်ကြီးတော်လေးပေါက်တယ်ဟုတ်ကဲ့ထိုးတည်တယ်ဟုတ်ကဲ့နော်နံပါတ်တွေရွေးတာလို့ပါလို့နော်အဲအဆောင်လေးဆောင်သွားတာလို့အဲ့ဒါတွေကအထင်းသိတဲ့ခါကျပြောပြပြီးပေါ့နော်တောက်ကြဆရာတောက်ကြတောက်ကြအရင်ဟာတောက်ကြသားသမီးတောက်ကြသားသမီးတွေကျတော့ဒီနေ့ထဲမှာဖြစ်ပြီးသားကိစ္စလေးတွေပြန်ပြန်ပြီးတော့ဖြစ်လာတတ်တယ်ဥမာခရီးသွားခဲ့ပြီးသွားပြီကိုခရီးသွားခဲ့ပြီးသွားပြီဆိုလို့ရှင်ထပ်ပြီးတော့ခရီးသွားလိမ့်မယ်เนาะခပ်ပြီးထပ်ပြီးခရီးသွားလိမ့်မယ်အဲ့လိုမျိုးကြီးဂျုံလိမ့်မယ်နောက်ပြီးလို့ရှင်တောက်ကြသားသမီးရဲ့တော့မဟုတ်ဘူးเนาะယောဂဝေဒနာခံစားရတဲ့လူတွေကျန်းမာရေးမကောင်းတဲ့လူတွေဆိုလို့ရှင်တောက်ကြသားသမီးတွေဆိုလို့ရှင်ဖြစ်ပြီးသားနေရာနေပြန်ဖြစ်တာမျိုးเนาะအနာရောအနာရောရောဟောင်းနေပြန်ပေါ်တာမျိုးဖြစ်တတ်တယ်เนาะအဲ့လိုမျိုးကြီးဖြစ်တတ်တယ်တောက်ကြသားသမီးတွေဂရုဆိုင်ရမှာကတော့မြောက်ဘက်အရက်ရေလန်းခီကိုမသွားသင့်ဘူးเนาะမြောက်ဘက်ရဲ့ရေလန်းခီကိုမသွားသင့်ဘူးပြီးလို့ရှင်ဒီကာလာအတွင်းမှာတော့သူကကြတော့เนาะအများနဲ့ပတ်သက်တဲ့ကိစ္စလေးတွေကုညီမှုတွေများများလုပ်ပေးလိုက်များများလုပ်ပေးလို့ရှင်အဲ့မှာကိုယ်အနေနဲ့ကံကောင်းမှုတွေရလို့ရလာလိမ့်မယ်เนาะအဲ့ဒါရလိုက်တာเนาะဟုတ်ကဲ့နောက်စနေသားသမီးတွေပေါ့เนาะစနေသားသမီးတွေကဒီလာအတွင်းမှာတော့သိုးတီကောင်းတယ်လေအဲ့လိုမျိုးဖြစ်နေတတ်တယ်ဖြစ်နေတဲ့အချိန်မှာဒီအပတ်ထဲမှာတော့ကောင်းတဲ့ဘက်ကိုရောက်နေတယ်เนาะဒီဘက်ထက်မှာကောင်းတဲ့ဘက်ကိုရောက်နေတယ်သူကကြတော့ခုနအင်္ဂါသားသမီးနဲ့ဆန့်ကျင်ဘက်အင်္ဂါသားသမီးကကြတော့သူကစဉ်းစားသေးချာပြီးတော့လုံမယ်လုံပြီးလုံရှင်လွဲသွားမယ်အဲ့လိုမျိုးဖြစ်တတ်တယ်သူကကြတော့မဟုတ်ဘူးစဉ်းစားစရာမလိုလုံစရာရှိတာချက်ချင်းလုံလိုက်เนาะဖြတ်ခနဲ့ပေါ်လိုက်ဆက်ခနဲ့ထားလုံလိုက်အဲ့ဒါသူ့အတွက်သွားပြီးအပေါက်လန်းတဲ့နေတယ်အဲ့လိုမျိုးဖြစ်နေတာမျိုးတွေကြုံတွေ့ရတယ်ဟုတ်ကဲ့ပါဟုတ်เนาะတိတ်ပြောမစဉ်းစားနဲ့လုံးစားချင်တာလုံးလိုက်အရင်စဉ်းစားပြီးလို့ရှင်ကိုယ့်ရဲ့အခွင့်အရေးကောင်းနေလွတ်သွားတယ်နော်အဲမျိုးနေဆုံးရှုံးတယ်အခုဆရာပြောတာဒီတပတ်အတွင်းကန်ဆာမှာတွေ့နေပါနော်အဲ့ထဲကမှအဲငွါပိုတိချင်တာကိုယ့်ရဲ့ညံ့နေရအောင်တနေ့ခွင့်တနေ့လာနည်းနည်းဒီတပတ်ထဲမှာညံ့နေဆိုတော့ဒီညံ့တဲ့သူတွေတော့ဆိုရင်ဆရာပြောသလိုပေါ့နော်ဟိုငွေကြီးဆိုလဲဟိုဆုံးဖြတ်ချက်တွေအရင်မစောနေပါဘူးဒါပေမဲ့လေဒီတပတ်အတွင်းမှာပဲဒီလိုပြီးရမယ်အဲ့လိုမျိုးရှိရဆိုရင်ချက်ချင်းဖြစ်ကြတော့မယ်နော်မဖြစ်မနေလောက်ရမယ်ဆိုရင်ရောဘယ်လိုမျိုးရေရာလေးနဲ့ဘယ်လိုမျိုးအဆောင်လေးလုတ်တင်လဲပေါ့နော်ဟုတ်ဟုတ်ပြီနော်အဲ့တော့တနေ့ချင်းစီပဲရရလေးပြောသွားတာပေါ့နော်ပထမဆုံးတနင်္ဂနွေသားသမီးပေါ့တနင်္ဂနွေသားသမီးကခုနပြောတဲ့အလုံးနဲ့ပတ်သက်တဲ့အညာအခိုက်ကြုံနေမှာဆိုလို့ရှိရင်နော်ဒီရရတွေကတကယ်အဆင်ပြေတဲ့ဘုရားဘုရားဗုဒ္ဓရရတွေပါဟုတ်ကဲ့နော်အဲ့တော့ဒီအဘက်လုံုံနေမှာကောက်ရှေ့နောက်မှာလဲမကြခဏတက်လို့သွားလို့ရှိရင်ကိုအချိုးကျေးဇူးတွေနော်ရလိမ့်မယ်နော်အခုဘက်လောက်ထားလို့ရှိရင်လည်းရှေ့ဘက်တွေတက်ပါဟုတ်ကောင်းသွားတာမျိုးဖြစ်တာနော်အဲ့တော့တနင်္ဂနွေသားသမီးဆိုလို့ရှိရင်တနင်္ဂနွေတောင်းဝန်သွားဖရားပဲတကိုးကြီးဖရားတဲ့ဆူဆူပေါ့နော်တနင်္ဂနွေတောင်းဝန်သွားပြီးတဲ့ခါကျလို့ရှင်ဇကောလေးတစ်ချက်ပေါ့နော်ဇကောလေးတစ်ချက်ထဲမှာဖက်ကလေးခင်းလိုက်ဖက်ကလေးခင်းပြီးတဲ့ခါကျလို့အုံသီးဆောက်6ဆိတ်ရယ်ပြီးတဲ့ခါကျလို့တောက်တော်ကြီးကွက်6ခွက်ရယ်နော်ထည့်ပြီးတော့မှအဲ့တနင်္ဂနွေတောင်းမှာလှူဒန်းလိုက်လှူဒန်းလိုက်ရှင်ခုနပြောတဲ့အလုံးနဲ့ပတ်သက်တဲ့အကြမ်းခိုက်တွေအကြီးကြီးရဲ့ညှိုးညင်မှုတွေနော်အားတွေအလုံးပျောက်ပြီးတော့ကောင်းချင်းတို့လိုရဆန္ဒတွေအကုန်ပြေသွားသွားလိမ့်မယ်။ဟုတ်ကဲ့ပါ။နော်။အဲ့ဒါကတော့ဆရာခုနပြောသွားတယ်ဒီတပတ်တွင်းမှမဟုတ်ဘူး။မကြခဏလုံပေးလို့ရတယ်။စတားရေးမကြခဏလုံပေးလို့ရတယ်။ခိုင်နေဖြစ်နေတယ်လို့ခံစားနေရပြီဆိုဒီရေးမကြခဏလုံပေးလို့ရတယ်။နော်။ဟုတ်ကဲ့။ဆရာအဆိုတနင်္လာ။နောက်တနင်္လာပေါ့နော်။တနင်္လာသားသမီးတွေကြတော့
ตัวตะเน้มวยไอ้พะยาเว้ยตัวเนาะพะยาตัวพี่รอมวยนั่นดอกตะเน้หน่าดอกมาเว้ยบ่เนาะตัวก็จะรอพี่จันงะเบียวที่3 5ปีบ่5ปีนะ5ปีเยอองค์นี้ตะลงเยตานาเว้ยถูกไปอ่ะเนาะตานาเว้ยถูกได้คามาตัวก็บ่แท้เหมือนเลยสมมุติเนาะปะสันยาดันบ่ยาดัน9ยั่วโกဒီကုန်းရွက်ကလေးတွေကိုကတော်လေးတွေလုပ်လိုက်ကုန်းရွက်ကလေးတွေကတော်လေးလုပ်ပြီးတော့မှအဲကုန်းရွက်ထဲမှာအဲပတ်ဆံရာတန်လေးတွေထည့်ပြီးတော့မှအဲခုနပွဲမှာเนาะသာသနာပွဲမှာထည့်ပြီးတော့ထိုးလူပြီးတော့ဆူတောင်းလိုက်အဲဒါဆိုလို့ရှင်ခုနငွေကြီးနဲ့ပတ်သက်တဲ့အညံ့ခိုက်တွေအားလုံးကင်းစင်အတွင်းပျောက်သွားလိမ့်မယ်အောင်မြင်မှုတွေရရှိလိမ့်မယ်เนาะဟုတ်ကဲ့ပါဆရာအဲ့တော့အချိန်လေးရတယ်နည်းဟောဖြစ်တော့ဆရာနည်းနည်းနောက်ထပ်တစ်ခုလောက်လေးမျိုးပြောလိုက်ရအောင်နော်ဟုတ်ကဲ့နောက်အင်္ဂါပေါ့ဟုတ်အင်္ဂါအင်္ဂါသားသမီးတွေကြတော့သူကညောင်ဝင်ကြီးကြီးကိုပြသွားလိုက်နော်ညောင်မင်းကြီးကြီးကိုသွားသွားပြီးတဲ့အခါကျလို့ရှိရင်ညောင်မင်းအောက်မှာကျွေကြနေတဲ့နော်လက်လက်ဆက်ဆက်ညောင်ရွက်ကလေးရှစ်ရွက်ကိုယူလိုက်ရှစ်ရွက်ကိုယူပြီးတဲ့အခါကျလို့ရှိရင်ခုနလိုပဲကတော်လေးလုပ်လိုက်ကတော်လေးလုပ်ပြီးတဲ့အခါကျအိုက်ထဲအောင်မှာကောင်းချင်းပေါင်းနော်ကောင်းချင်းပေါင်းအဖြူပူပူနွေ့နွေ့ပေါ့အငွေတစ်ထောင်ထားနေတဲ့ဟာလေးတွေအဲ့ဒါလေးကိုစမ်းတလောက်ထည့်စမ်းတလောက်ထည့်ပြီးတော့မှအဲ့ညောင်မင်းချေးမှာအဲ့ဒါလေးကိုနော်ခုနကတော်လေးနဲ့ရှစ်ခုကိုလှူပြီးတော့ဆူတောင်းလိုက်အဲ့ဒါဆိုလို့ရှိရင်ခုနပြောတဲ့အင်္ဂါသားသမီးတွေဘာမှလုံးလို့မရဘူးဆိုတဲ့ဟာတွေအားလုံးပျောက်အကုန်လုံးအောင်မြင်သွားလိမ့်မယ်လှုပ်ချင်တာလှုပ်လို့ရသွားလိမ့်မယ်ဟုတ်ကဲ့ပါဆရာဟုတ်ဟုတ်ဟုတ်အဲ့တော့အချိန်ဟာဒါပေမဲ့အလောင်းတင်ပြည့်အောင်ပြောပေးပါမှာနော်ပျောက်ပြေးပေးပါဆိုအခုတစ်ပိုင်းလေးအချိန်ပြည့်တယ်နောက်တစ်ပိုင်းနေမှာဆိုလို့ရှိရင်ခုဆိုအင်္ဂါထိပ်ပြီးသွားပြီနောက်ပိုင်းဘိုးတို့ခုပါညာအကြောင်းတွေလည်းပြောပေးပါမယ်ရှင်နောက်တစ်ပိုင်းမှာပြန်လည်ပြီးတော့တွေ့ဆုံပါမယ်နော်